မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဖေဖော်ဝါရီလ24ရက်နေ့အတန်လွတ်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့မင်းတက်ကစစ်ပေးရှောင်တွေထဲမှာမိဖွားချင်းမိခင်သေဆုံးမှုနဲ့မွေးကင်းစကလေးငယ်သေဆုံးမှုနှုန်းတွေများပြားနေပါတယ်။ရခိုင်ပြည်မောင်နှံမြို့မှာရှိတဲ့စစ်ကောင်စီရဲ့ရန်အောင်ပြင်ကင်းစခန်းကိုအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော် AA ကသတင်းထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့6တွေ့ရာသီရောက်လာပြီးတရွတ်ကြွေချိန်ဖြစ်လာတဲ့အခါကရနီစစ်ပေးရှောင်တွေကခြံထားခဲ့ရတဲ့အိမ်တွေအတွက်ဘာတွေကိုစိုးရိမ်နေကြပါသလဲဆိုတာနဲ့မွန်ပြည်နယ်မှာလူငယ်တွေကိုစစ်ကောင်စီတပ်မှစစ်မှုထမ်းကြဖို့ဘသူတွေကဘလို့ပုံစံမျိုးစီယုံလှုံ့ဆော်နေကြပါတယ်ဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်မင်းတပ်မြို့နယ်မှာစစ်ပေးတိန်ရှောင်စင်စေဝါပြက်လန့်မှုနဲ့စေဝါမလုံလောက်မှုတို့တွေကြောင့်၃နှစ်တာကာလအတွင်းမိတွင်မိခင်နဲ့မွေးကင်းစကလေးတည်ဆုံးသူဦးရေ20ဝန်းကျင်ထိရှိခဲ့တယ်လို့မင်းတပ်မြို့နယ်စစ်ပေးရှောင်စခန်းစီမံခန့်ခွဲမှုကော်မတီကပြောပါတယ်မင်းတပ်မြို့နယ်ကိုစစ်အုပ်ချုပ်ရေးကြေညာပြီးစေဝါတည်ယူခွင့်ကတ်တပ်ပိတ်ပင်ထားလိုက်တဲ့အတွက်စစ်ပေးရှောင်တွေအတွက်စေဝါပြက်လက်ပြီးအသက်ဆုံးရှုံးခဲ့ရတာဖြစ်တယ်လို့လည်းပြောပါရယ်မင်းတပ်မြို့နယ်စစ်ပေးရှောင်စခန်းစီမံခန့်ခွဲမှုကော်မတီစီရင်မှတ်တမ်းတွေအရ2021ခုနှစ်ကနေ2023ခုနှစ်အထိစစ်ပေးရှောင်ပြည်သူထဲကမိတွင်းတည်ဆုံးသူအမျိုးသမီး12ဦးနဲ့မွေးကင်းစကလေးတည်ဆုံးသူ20ဦးအထိရှိပါတယ်တေဆုံးသူတွေဟာအခုထက်ပိုများနိုင်ပေမဲ့ဆက်တွယ်ရေးဖုံလန်းအခက်ခဲတို့တွေကြောင့်အသေးစိတ်စီရင်ကောက်ယူဖို့ခက်ခဲနေတယ်လို့ဆိုပါတယ်။လမ်းပန်းဆက်တွယ်ရေးအခက်ခဲနဲ့စစ်ပေးရှောင်ကာလအတွင်းငွေကြေးခက်ခဲမှုတို့တွေကြောင့်စစ်ပေးရှောင်မျိုးသမီးတွေဟာကိုယ်ဝန်ဆောင်ချိန်အစာအာဟာရတက်ချွတ်တဲ့မှုပြည့်စွက်စေဝါမှီဝဲဖို့အခက်ခဲတွေတွေ့ကြုံနေရတယ်လို့မင်းတပ်မြုပ်နယ်စစ်ပေးရှောင်စခန်းစီမံခန့်ခွဲမှုကော်မတီကပြောပါတယ်။ရခိုင်ပြည်မောင်နှံမြို့မှာရှိတဲ့စစ်ကောင်စီရဲ့ရန်အောင်ပြင်ကင်းစခန်းကိုအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော် AA ကမနေ့ကညနေပိုင်းမှာသတင်းထုတ်ပြန်ပါတယ်။ရာဇသံပေးပေမဲ့လက်နက်ချအညံ့မခံခဲ့တဲ့ရန်အောင်ပြင်ကင်းစခန်းကိုရခိုင်တပ်တော် AA ကမနေ့ကမနက်9နာရီခွဲအချိန်လောက်မှာစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးနေ့လယ်12နာရီလောက်မှာတော့အပိသက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ရခိုင်တပ်တော် AA အနေနဲ့မင်းပြားမြို့မှာရှိတဲ့စစ်ကောင်စီရဲ့အမှတ်9တိုင်းပဟိုလေးကျင်းတင်နှံကြောင်ကိုတိမ့်ပတ်ရရှိနိုင်ရေးအတွက်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းထုတ်ပြန်ပါတယ်။ဒါအပြင်ပုံနှကျွန်း၊ရသေးတောင်၊ဘူးတီတောင်၊မောင်တော်နဲ့မင်းပြမျိုးတို့မှာလက်နက်ချအညံ့မခံသေးတဲ့စစ်ကောင်စီစစ်ခန်းတွေကိုရခိုင်တပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းဆိုပါတယ်။ရခိုင်ပြည်နယ်အတွင်းစစ်ကောင်စီရဲ့တရင်တပ်စခန်းတွေတိမ့်ပတ်ခံနေရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့လက်ရှိအချိန်အထိတစုံတရာထုတ်ပြန်တာမျိုးမရှိသေးပါဘူး။ရခိုင်တပ်တော် AA ဟာပြီးခဲ့တဲ့နှစ်နိုဝင်ဘာလ23ရက်နေ့ကစတင်ခဲ့တဲ့စစ်စင်ရဲ့အတွင်မြို့ခုနှစ်မြို့သိမ့်ပတ်ရရှိထားပြီးရခိုင်ပြည်အတွင်းမှာကျန်ရှိနေတဲ့မြို့တွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းထုတ်ပြန်ပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ21ရက်နေ့မှာတီမောဆိုမြို့နယ်ကနေအိမ်မှာတန့်ရှင်ရေးပြန်လုပ်တဲ့စစ်ပေးရှောင်မျိုးသားတဦးဟာမိုင်းနှင်မိပြီးညာဖက်ခြေထောက်တစ်ဖက်ဆုံးရှုံးခဲ့တယ်လို့မိုင်းနှင်မိတဲ့အမျိုးသားရဲ့စနီးဖြစ်သူကပြောပါရယ်
မိုင်းနှင်းမိတဲ့အမျိုးသားဟာညာဘက်ခြေတောက်တစ်ဖက်လုံးဆုံးရှုံးခဲ့ရပြီးလက်မျက်နှာဝမ်းပိုက်တွေလည်းထိခိုက်ဒဏ်ရာရှိတယ်လို့ဆိုပါတယ်။စာဝတ်နေရေးနဲ့ငွေကြေးခက်ခဲမှုတွေရဲ့အပြင်အမျိုးသားကမိုင်းနှင်းမိပြီးဆေးရုံတဲရောက်နေကြတဲ့အတွက်အကူအညီလိုအပ်နေတယ်လို့ဆိုပါတယ်။မိုင်းနှင်းမိတဲ့အမျိုးသားဟာသက်30အရွယ်ရှိပြီးစနီးနဲ့7နှစ်အရွယ်သမီးတဦး၊လင်းနှစ်အရွယ်သားတဦးရှိတယ်လို့ဆိုပါတယ်။နွေရာတီရောက်ပြီဖြစ်တဲ့အတွက်ခြုံမျက်ချောက်တွေကနေတဆင်းကြံရစ်တဲ့နေအိမ်မီးလောင်မှာကိုစိုးရိမ်နေကြတာကြောင့်စစ်ပေးဆောင်နေကြတဲ့ဒီမော့ဆိုမြို့နယ်တွင်ကဒေသခံတွေဟာစစ်ကောင်စီတပ်ထောင်ထားတဲ့မြေမြုပ်မိုင်းအန္တရာယ်ကြားထဲကနေတန့်ရှင်ရေးပြန်လုပ်ကြတာဖြစ်ပါတယ်တော်လိုင်းရေးတပ်ဖွဲ့တွေအနေနဲ့ဒီမော့ဆိုမြို့နယ်အတွင်းကနေရာတချို့တွင်မှာမိုင်းရှင်းလင်းဆောင်ရွက်နေပြီးနေရာတန့်ရှင်ရေးပြန်လုပ်ကြတဲ့ဒေသခံတွေကိုတတိထားသွာလာကြဖို့တိုက်တွန်းထားတာဖြစ်ပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်စစ်စေးရိတ်ဂိတ်တစ်ခုတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်6ယောက်သေဆုံးသွားတယ်လို့ကြိုက်ထုံတော်လှန်ရေးအင်အားစု KRF ကထုတ်ပြန်ပါတယ်စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်အင်အား30ကျော်တပ်ဆွဲနေထိုင်နေတဲ့မုတ်ပလင်ရွာကမုတ်ပလင်စစ်စေးရိတ်ဂိတ်ကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့ကမနေ့ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်တိုက်ခိုက်မှုဖြစ်စဉ်မှာစစ်ကောင်စီတပ်ဖွဲ့ဝင်3ယောက်နေရာမှာပဲသေဆုံးခဲ့ပြီးဒဏ်ရာရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်6ယောက်ထဲက3ယောက်ကတော့စေယုံကိုပို့ဆောင်နေတဲ့အချိန်တည်ဆုံသွားတယ်လို့ကြိုက်ထူတော်လန်ရင်အင်အားစု KRF တာဝန်ရှိသူတွေကတန်လွင်ထိုင်းကိုပြောပါတယ်ဒေသခံတွေရဲ့ပြောပြချက်အရတော့မုတ်ပလင်ဂိတ်တိုက်ခိုက်ခံရမှုမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်တည်ဆုံကြောင်းသိရပေမဲ့အရေအထွက်အတိအကျရောတော့မသိရသေးဘူးလို့ဆိုကြပါတယ်နိုင်စင်ခဲ့ရတာကတော့ BNI Radio ရဲ့နိုင်စင်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နိုင်စင်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရှမ်းပြည်တောင်ကြီးခရိုင်ဟိုပုံမြုံနယ်လွယ်ဝတုတ်ကျေးရွာနီးတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုပုံမြုံတလူမြောက်ရေးတပ်မတော် PNL ကမနေ့ကပဲတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ PNL ကထုတ်ပြန်ပါတယ်။ဟိုပုံမြုံနယ်ရှေ့ဘက်ချမ်းတနီယာမှာစစ်ကောင်စီနယ်လျောက်ခံပိုးပြည်သူစစ်တပ်ဖွဲ့တွေကလုံခြုံရေးဆိုင်ရာလှုပ်ရှားနေတဲ့ပိုးများတလူမြောက်ရေးတပ်မတော် PNL စစ်ကြောင်းကိုလာရောက်တိုက်ခိုက်ရာကနေထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာလို့ဆိုပါတယ်။တိုက်ပွဲအပြီးပိုးမျိုးတလူမြောက်ရေးတပ်မတော် PNL ကနေမင်းရှင်းလင်းမှုပြုလုပ်ခဲ့ရမှာစစ်ကောင်စီနဲ့ပြည်သူစစ်တပ်တွေပဲဘူးတွဲတပ်ဆွဲထားတဲ့လွယ်ဝတုတ်ကျေးရွာနီးကစခန်းတစ်ခုကိုသိမ်းပိုက်နိုင်ခဲ့တာလို့ဒီကနေ့ထုတ်ပြန်လိုက်ပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဟာထမ်ဆန်းကူဒေတာနဲ့ထမ်ဆန်းရွှေကုံစစ်တီပုံတူမှာလက်နက်ကြီးအထိုင်ချပြီးတော့မဲနယ်တောင်ဒေတာနဲ့ခရီးသွားပြည်သူတွေရဲ့ကားတွေကိုပစ်ခတ်နေတယ်လို့လည်းဆိုပါတယ်။ထို့အပြင်စစ်ကောင်စီနဲ့ပူးပေါင်းတိုက်ခိုက်နေတဲ့ပိုးပြည်သူစစ် PNO အနေနဲ့စစ်အာဏာရှင်စနစ်ကိုပြည်သူလူထုတရက်လုံးကဝိုင်းဝန်းတိုက်ဖျက်နေတဲ့အချိန်မှာစစ်အာဏာရှင်ကိုဆက်လက်အကာအကွယ်ပေးနေတဲ့လောက်ရက်ကိုတေချာသုံးတပ်စင်းစားပြီးအမျိုးသားလူမျိုးရေးလမ်းကြောင်းပေါ်ကိုအ мян ကူးပြောင်းဖို့ PNL ကထပ်မံတိုက်တွန်းထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နိုင်စင်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နိုင်စင်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။6တွေ့ရာတီကိုရောက်လာပြီဖြစ်တဲ့အတွက်တော်မီကြောင့်ပြစ်ထားခဲ့ရတဲ့ရွာတွေမှာကြံခဲ့တဲ့နေအိမ်တွေမိလောင်မှာကိုဂရီနီဒေတာခန့်စစ်ပေးဆောင်တွေကစိုးရိမ်နေကြပါရယ်။ဒီကြောင့်ပြည်စုံကိုတော့ကနာရဝတီ Time သတင်းဌာနကမော်လေးမြာကစူးစီးတင်ဆက်ထားပါရယ်။ February လကနေ March လအတွင်းဟာတော်မီလောင်တဲ့ရာတီဖြစ်တာကြောင့်နေအိမ်ခြံသက်ရှင်ရေးပြန်မလုံနိုင်သေးတဲ့ဒီမော့ဆိုမြို့နယ်ဒေတာခန့်စစ်ပေးဆောင်တွေဟာမိမိတို့နေထိုင်တဲ့ခြံဝင်းနဲ့တော်မီကူးဆက်လောင်ကျွမ်းမာကိုစိုးရိမ်နေကြတယ်လို့ပြောဆိုကြပါတယ်။ဒီမော့ဆိုစံပြ6မိုင်ကျေးရွာကနေစစ်ပေးရှောင်နေတဲ့ဒေါ်မာတလင်းနာကတော့အမိုက်တွေမသိမ်းနိုင်လို့စိုးရိမ်ရတယ်လို့ပြောပါတယ်။
အေကောကအခုချိန်မှာကိုပြန်မီးရှို့ချင်ဆိုတော့ပေါဝင်ကြတချို့ကျတော့အိမ်နီးနားချက်တချို့ကျတော့အဝေးရောက်သွားတော့ပြန်လာမရှင်းနိုင်တာရှိတယ်ထုံတားထူတကကိုရှို့မယ်ဆိုဆက်ကူးသွားမှလည်းကြောက်တယ်နောက်ကိုမရှို့ဘူးဆိုတော့တုံးမီချက်လေတဲ့ရန်လည်းကြောက်တဲ့ခါကျတော့ဘယ်လိုလုပ်မှမသိတော့ဘူးနော်ဒီမော့ဆိုမြို့နယ်ဒေသခံတွေဟာ2021ခုနှစ်မေလကလေးကစစ်ဘေးရှောက်ခဲ့ကြရတာဖြစ်ပြီးနေရပြန်နေထိုင်လို့မရသေးတာကြောင့်မိမိတို့ခြံဝင်းထဲမှာတစ်ပေခြုံွယ်ထူထပ်နေတဲ့အတွက်မီကူးဆက်လောင်ကျွမ်းမောက်ကိုစိုးရိမ်နေကြတာပါ2023နှစ်ကုန်ပိုင်းမှာဒေသခံတွေနေရပြန်ပြီးခြံရှင်းလေးရေလုံနေကြပြီမဲ့စစ်ကောင်စီတက်ဆွဲနေထိုင်ခဲ့တဲ့နေရာတွေမှာမြေမြုပ်မိုင်းထောင်ထားတာကြောင့်အသက်အန္တရာယ်စိုးရိမ်ရတဲ့အတွက်နေအိမ်တိုင်းကိုတော့တက်ရှင်းရေးမပြုလုပ်နိုင်သေးဘူးလို့ဒေါ်ဘူးငါရဲ့ကြေးရွာကနေစစ်ဘေးရှောင်နေတဲ့ဦးအိုင်လေးရှူကပြောပါတယ်စိုးရိမ်ရတော့ဘောကွာလေကွာစစ်ပြေးနေဆိုတော့ကလာမအရာတရှိတော့နည်းနည်းပါတော့ဟာလို့ပြင်ဆင်ထားတယ်ဒါပေမဲ့ဒီရတိဥထုအနေနဲ့တော့ဘူလာမလဲဆိုတာကိုလည်းမသိဘူးလေတော့မြေတွေကဒီပွေနေပါတယ်ဆိုတော့ပြောလို့ခမလို့လည်းမရဘူးเนาะပြီးခဲ့တဲ့2023ခုနှစ်ဧပြီလမှာဒီမော့ဆိုမြို့နယ်တွင်းကဒေါ်ဘူးငါရဲ့ခြေရွာမှာတော်မီလောင်ကျွမ်းခဲ့ပြီးခြေရွာအနီးထိကူးဆက်ခဲ့ကနေအိမ်လေးလုံးမီးလောင်ပျက်စီးခဲ့ပါတယ်တော်မီကူးဆက်မှုကနေကာကွယ်ဖို့ဒေသခံတွေဟာနေရပြန်လို့မရသေးပေမဲ့နေအိမ်တက်ရှင်ရေးပြန်လုပ်တာတွေရှိနေပြီးမိုင်းအန်ဒီရီတွေလည်းရှိနေတာကြောင့်တတိထားသွားလာနေကြရတယ်လို့ဆိုပါတယ်နေထဲမှာရှိတဲ့မြို့နယ်အများစုမှာစစ်ကောင်စီလက်အောက်ခံနန်းစီဒီယံဝန်ထမ်းတွေကပြည်သူတွေစစ်မှုထမ်းဆောင်ကြဖို့အကြီးအကျယ်လိုက်လံနှိုးဆော်တာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကတန်လွင်ထိုင်းကိုပြောပါတယ်အသေးစိတ်ကိုတော့ချီလီယာစုစည်းထားပါတယ်ရှင်စစ်ကောင်စီလက်အောက်ခံထွေအုပ်ရဲမိသက်စီပင်အပါအဝင်ဌာနဆိုင်ရာအများစုကဝန်ထမ်းတွေဟာပြည်သူတွေစစ်မှုထမ်းဖို့အတွက်ဆိုပြီးဝါဒဖြန့်လက်ကမ်းစာဆောင်တွေကိုပြီးခဲ့တဲ့ဖေဖော်ဝါရီလ22ရက်နေ့ကစလို့လူစီကားရနေရာတွေမှာလိုက်လံဖြန့်ဝေနေတာပါလက်ကမ်းဆောင်ဆောင်ထဲမှာတော့စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးပြည်သူတွေမစိုးရိမ်ဖို့စစ်တင်တန်းတက်ရောက်ပြီးပါကလည်းမိမိတို့ဆန္ဒရှိတဲ့ဒေသတွေမှာသာတာဝန်ထမ်းဆောင်နိုင်တယ်လို့လာစာနဲ့ခန်းစားခွင့်တွေရရှိမယ်အကြောင်းဖော်ပြထားတာပါဒေသခံပြည်သူတဦးကတော့စစ်မှုထမ်းဖို့လက်ကမ်းဆောင်ဆောင်တွေလိုက်လံဖြန့်ဝေရမှာလူစီကားရနေရာတွေအပြင်နေအိမ်တွေအထိလိုက်လံပေးဆောင်နေပြီးလူဦးရေစည်းရင်းတွေကိုပါမေးမြန်းတာတွေရှိနေတယ်လို့ပြောပါတယ်ဒီမနက်ဆီအုံရောဒီကြကောရေရောအူရှင်းပြောစစ်စီပါပါတယ်။ကောင်းစင်ကပါပြောလို့ဆိုတော့အဆောက်အဦစင်ရင်လိုက်ကောက်တယ်။အဆောက်အဦစင်ကောက်လို့ပြောပြီးတော့အဲဒီလက်ကောင်ဆောက်အောင်ဝင်ရပြီးတော့အိမ်မှာအိမ်တိုင်းမှာအောက်ကြလေးပနေအောင်မိကလေးပနေအောင်ဆိုတာကိုမြင်ရပေါ့။စစ်ကောင်စီလက်အောက်ခံနန်းစီတန်ဝန်ထမ်းတွေကဝါဒဖြန့်စစ်မှုထမ်းလက်ကမ်းစာဆောင်တွေကိုပုံစံအမျိုးမျိုးနဲ့လိုက်လံဖြန့်ဝေနေတာကြောင့်ပြည်သူတွေကြားစိုးရိမ်ပူပန်မှုတွေမြင့်တက်နေတာဖြစ်ပါတယ်။စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေအရရွေးရောက်ပြီးသားနိုင်ငံသားတိုင်းဟာမဖြစ်မနေအနည်းဆုံး2နှစ်ကနေ5နှစ်အထိစစ်မှုထမ်းဆောင်ရမှာဖြစ်ပြီးမထမ်းဆောင်တဲ့သူတွေဟာအမြင့်ဆုံးထောင်ဒဏ်5နှစ်အထိပြစ်ဒဏ်ချမှတ်ခံရမှာဖြစ်ပါတယ်။ဒေသခံလူငယ်တဦးကတော့စစ်မှုထမ်းလက်ကမ်းစာဆောင်ဖြန့်ဝေတာဟာချိန်ချောက်တဲ့စာသဘောမျိုးသာဖြစ်ပြီးစစ်ကောင်စီလက်အောက်မှာစစ်မှုထမ်းဆောင်မှာမဟုတ်ဘဲအမှန်တရားပတ်မှာသာစစ်မှုထမ်းမယ်လို့တန်လင်းတိုင်းကိုပြောပါတယ်စစ်မှုထမ်းရောက်ကွာကိုကိုနိုင်ငံသူများနိုင်ငံလည်းပဲစစ်ချင်းတာပါပေါ့လားဟုတ်အဖေကိုလူချင်းတို့ကတို့နေရပြောင်းမှာကြောင့်လို့တို့အခုမှပြရတယ်ခန့်နေကြတယ်ပြည်သူလူထုတစားကံနေတဲ့တုံမှဆိုတော့လေဒီမှာတော့ထမ်းမှုဆိုတာမရှိဘူးကွာသူတော့ဖတ်တော့မန္တရားဘာလဲထမ်းမှုတော့မရှိကြတော့ဘူးမြို့သားညီညွတ်ရေးအစိုးရ NUG ကတော့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအသက်သွင်းမှုကိုအထောက်အကူပြုတဲ့လူပုဂ္ဂိုလ်မှန်သမျှနဲ့သက်ဆိုင်ရာအဖွဲ့အစည်းအဆင့်ဆင့်ကိုစစ်ရာဇဝတ်မှုကျူးလွန်တဲ့ပြည်သူရန်သူတွေအဖြစ်သတ်မှတ်ပြီးပြင်းပြင်းထန်ထန်ထိရောက်စွာအရေးယူသွားမယ်လို့သတိပေးထားပါတယ်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တော်လှန်ရေးအင်အားစုတွေကလည်းစစ်မှုထမ်းဥပဒေကိုပြည်သူလူထုတရက်လုံးစန့်ကျင်တိုက်ဖြတ်ကြဖို့နဲ့တော်လှန်ရေးတပ်ဖွဲ့တွေမှလာရောက်စစ်မှုထမ်းဆောင်ကြဖို့ဖိတ်ခေါ်ထားပါတယ်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်လူငယ်လူရွယ်တွေဟာထိုင်းနိုင်ငံအပါအဝင်အခြားပြည်ပနိုင်ငံတွေကိုအစုလိုက်အပြုံလိုက်ထွက်ခွာတာတွေရှိနေတယ်လို့တော်လှန်ရေးတပ်ဖွဲ့တွေတည်းဝင်ရောက်တာတွေလည်းရှိနေပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။